အားလုံးပဲမင်္ဂလာပါဒီတစ်ခါကျွန်တော်ဒီ Microsoft Word သင်ခန်းစာနံပါတ်4ပေါ့နော် Lesson 4မှာကျွန်တော်ကျန်ရှိနေသေးတဲ့ indents နဲ့ပတ်သက်တာရယ်ဒါတော့မှကျွန်တော်ဒီ Steins group ရဲ့ net editing group လေးကျွန်တော်လည်းရှင်းပြချင်ပါတယ် Okay အခုကျွန်တော်ရိုက်ထားပြီးသားဒီစာကိုပဲကျွန်တော်ตรงပြီးတော့มาကျွန်တော်ဥပမာပြမှာဖြစ်ပါတယ်โอเค so ยินซုံးကျွန်တော် keyboard shortcuts ဆိုတဲ့စာအုပ်ကျွန်တော်အကောင်းဆုံးနေဖြစ်ထားมาဖြစ်တဲ့အကြောင်းကျွန်တော်သူ့ကိုရွေးချယ်ပြီးတော့ဒီစိတ်ใจ channel တက်တဲ့စကလုံးပုံစံဒီပြင်ပြင်ဆင်နိုင်ပါတယ်ရဲ့စာလေးပဲတက်မှတ်လို့ရတယ်โอเคဒါတော့ကျွန်တော်စိတ်ချိုင်းစကလုံးပုံစံလေးဒီတက်မှတ်လို့ရတယ်โอเคဒီနေရာကိုကျွန်တော်ပြပြချင်တယ် Stein group မှာပေါ့เนาะ Stein group ဆိုတဲ့ဒီနေရာလေးမှာဗာလဲဆိုတော့ဒီ Microsoft Word ကပြင်ဆင်ထားပြီးတာပုံစံလေးတွေပေါ့ဒါဆိုရင်ဥပမာဆိုရင်ဒီ Stein ကတော့ spacing လုံးဝမရှိဘူးဒီ style heading ပုံစံမျိုးခေါင်းစဉ်ပုံစံမျိုးဆိုရင် heading 1ရှိမှ heading 2တူတူအရွယ်စားနဲ့တူအယောင်နဲ့တူဒီမှာသတ်မှတ်ထားပြီးတာဒါ title subtitle စသဖြင့်ဒီလိုမျိုးပုံစံလေးဒီကျွန်တော်အသုံးပြုနိုင်တယ်စသဖြင့်ဒါတို့ Microsoft Word ကဖန်တီးထားပြီးတာပုံစံလေးဒီဒါမှလည်းဆိုတော့ style ဆိုတဲ့နေရာမှာကျွန်တော်ရွေးချယ်နိုင်တယ်โอเคကျွန်တော်အိမ်ထဲမှာကျွန်တော်တခုတော့ရွေးကြည့်လိုက်မနော်ကဲဒီခုတော့မယ်ဒါလေးဒီ font ကိုတော့ကျွန်တော် step ပြကြည့်ချင်တယ်ဟုတ်ပြီโอเคโอเคပြီးတော့နောက်တစ်ခုနေနဲ့အကယ်လို့ကျွန်တော်ဒီဒီစာတွေအားလုံးဖန်တီးခြင်းနဲ့ဆိုရင်လည်းဒီစာတွေအားလုံးကိုကျွန်တော်ရွေးချယ်လို့ရတယ်ဒီမှာကျွန်တော်ဒီပြင်ဆင်ထားပြီးတော့ style ပုံစံလေးဒီလည်းကျွန်တော်ရွေးချယ်လို့ရတယ်โอเคဒါပေမဲ့ကျွန်တော်ဒီအကုန်လုံးမလုပ်ပါဘူးဒါကျွန်တော်ဒါလည်းပို့ကကျွန်တော်ရွေးချယ်ထားတဲ့စာတွေကိုကျွန်တော် Microsoft ဖန်တီးထားပြီးတော့ style ပုံစံလေးဒီကျွန်တော်အသုံးပြုနိုင်တာကိုကျွန်တော်ရှင်းပြဆိုရင်ကျွန်တော်တို့ဒီတပီးပြီးဆိုတော့ကျွန်တော် common shortcut ဆိုဒီစာလေးကိုတော့ကျွန်တော်ကိုယ်ပိုင်ဟာနဲ့ကြည့်တင်လာမယ်ဆိုရင်ကျွန်တော် revision နေနဲ့ကျွန်တော်ဒီစာလေးကိုကျွန်တော်စကလုံးအကြီးအနည်းဖြင့်ပြူပြောင်းလဲချင်တာပေါ့ဒါပေမဲ့ကျွန်တော်အစ်ပြန်မရိုက်တော့ဘူးဆိုရင်ကျွန်တော်ကမှပြန်သွားရမယ်ဆိုရင် change case ဆိုတဲ့နေရာမှာကျွန်တော် upper case lower case and then case အဲ့ဒီဖြစ်ကျွန်တော်ရွေးချယ်နိုင်တယ်Okay. Other keyboard ကိုလည်းဒီနေ့တကောင်းပဲ Paragraph ကိုလည်းကျွန်တော်ပြလို့ရှင်နေ Okay. Okay. ဒီတစ်ခါကျွန်တော်ဒီ indent ဆိုတော့ပတ်သက်ပြီးတော့မှကျွန်တော်ရှင်းပြချင်ပါတယ်ဆိုရင် indent ကတော့ကျွန်တော်တို့ဒီခုဒီနေရာမှာပေါ့နော်ဒါဆိုရင်အပေါ်မှာโอเคကျွန်တော်စာနေပြင်သွားမယ်တကယ်လို့တချို့ Microsoft Word မှာကပြည်တံမရှိသေးဘူးဆိုရင် View Tab မှာကျွန်တော် Ruler ဆိုပြီးတော့မှပြည်တံယူလို့ရပါတယ်တက်ဖြုတ်လို့ရတယ်ထည့်လို့ရတယ်โอเคဒါဆိုရင်ပြည်တံထည့်လိုက်တာနဲ့ကျွန်တော်တို့ရဲ့ဒီ Blue ပြည်တံအပေါ်မှာဘာတွေ့ရလဲဆိုရင်3 4 3 3တွေ့ရပါတယ်အပေါ်တုံးကို first line indent လို့ခေါ်ပါတယ်ဒုတိယအလဲတုံးကို hanging indent တတိယတုံးကို left indent ဒါဆိုစတုတ္ထတုံးကို right indent လို့ခေါ်ပါတယ်ဒါဆိုရင်ကျွန်တော်အရင်ဆုံး first hand first line indent ကိုတွေ့ကြအောင်
so first line in then ဆိုတာကသူဘာလို့ဆိုလိုတာလဲဆိုရင်ရွေးချယ်ထားဥပမာဆိုရင်စာပိုက်တစ်ပိုက်ပေါ့နော်ဆိုတာဒီစာပိုက်တစ်ပိုက်ဆိုတော့ဆိုစာပိုက်တစ်ပိုက်မှာအခုကျွန်တော်မြင်နေရတဲ့ဒီစာပိုက်ကစာကြောင်းဘယ်နှကြောင်းရှိလဲဆိုရင်၃ကြောင်းရှိပါတယ်ဆိုရင်အဲ့ဒီစာပိုက်တစ်ပိုက်မှာဒီစာကြောင်းစာပိုက်တစ်ပိုက်ရဲ့ပရမတ်ဥဆုံးတစ်ကြောင်းကိုပဲ intent ဆိုပြီးတော့နေရာသတ်မှတ်ပြီးတယ်စာရိုက်နိုင်တဲ့နေရာသတ်မှတ်ပြီးတယ် so first line intent ကိုကျွန်တော်ရွှေ့လိုက်မယ်ဒီဘောကကျွန်တော်တို့တချို့ paragraph တွေပါဆိုရင်ဒီလက်မှတ်ဝဲဒါလက်မှတ်ဝဲဒီကျွန်တော်ရွှေ့အထဲပြင်ဝင်တော့နော်စတာတက်လက်မှတ်ဒီဆိုဘလောက်လူကျင်လဲဆိုရင် 1.7 စသဖြင့်ကျွန်တော်စိတ်ကြိုက်သတ်မှတ်နိုင်တယ်ဆိုအပြင်ကိုထုတ်လို့လည်းရတယ် so first line ဆိုတာကဆိုရင်စာပိုက်တစ်ပိုက်ရဲ့ပရမတ်ဥဆုံးတစ်ကြောင်းကိုပဲသူကျွန်တော်စိတ်ကြိုက်ပြင်ဆင်လာတယ်ကျွန်တော်ဥပမာနေဖြည့်ကျွန်တော်လက်မှတ်ဝဲ 0.5 တင်ထားလိုက်မယ်ဒါတော့ first line intents okay ဒုတိယတစ်ပိုက်ကိုကျွန်တော်ဆန်းကြအောင်ဒီတစ်ပိုက်ကိုရွေးချယ်မယ်ကျွန်တော်ထောက်တဲ့8တုံးမှာထောက်တဲ့ခါမှာဆိုရင် hanging ဆိုတော့ hanging ဆိုရင် hanging indent ဆိုတော့ပေါ်လာရမှာเนาะဆိုရင်ဒီချာလေးထောက်ပြပါ Okay hanging ရပြီဆိုတာနဲ့ကျွန်တော်သူ့ကိုဖိရွှေ့ပြမယ်ဆို hanging ဆိုတာကဘယ်လိုခေါ်မလဲဆိုရင်စာချောင်း3ချောင်းရှိမယ်ဆိုတော့ဆိုရင်8စာချောင်း3ချောင်းထဲမှာမှပရမတ်ဥဆုံးတစ်ချောင်းမပါဘဲနဲ့ကြံတဲ့စာချောင်း1ချောင်းကိုနေရာသတ်မှတ်ပြတာအပြင်ထုံးမလားအထဲပဲဒီဝင်မှာဆက်တပြေနေရာတက်မှာပြီ။ဥပမာဆိုရင်သူတပြေလိမ့်စာဆိုတဲ့နေရာဒီမှာဆိုလဲဥပမာဆိုရင် address ဆိုပြီးတော့မှ address အတုံးလေးကြောင်းဖြစ်မယ်ဆက်တပြေလူနေရာမျိုးဆိုရင်ကျွန်တော်တို့ဒီဟာလေးနဲ့အသုံးပြနိုင်တယ်။ဒါ hanging နောက်တစ်ခေါက်ပြောမယ်။ဆိုရင်ရွေးချယ်ထားတဲ့ဒီစာပိုက်တစ်ခုရဲ့ပထမဥဆုံးစာကြောင်းမပါဘဲနဲ့ကျန်တဲ့စာတွေကိုနေရာတက်မှာပြတာဒီ hanging indent လို့ခေါ်ပါတယ် Okay နောက်တစ်ခုဆိုရင်ကျွန်တော်ဥပမာကိုကျွန်တော်ကြိုက်တဲ့အစားနဲ့ဥပမာပြလို့ရတယ်ကျွန်တော်ဥပမာနေဖြည့်ကျွန်တော်ဝင်းကျောင်းဒီစာကြောင်း၃ကျောင်းကိုဥပမာပြခြင်း ਨੇ ဒီဒီစာကြောင်း၃ကျောင်းကိုကျွန်တော်ရွေးချယ်လိုက်ပြီဆို left ဆိုတာကဘာကြီးလဲဆိုရင် left ဆိုတာဒီကျွန်တော်တို့ဒီဘယ်ပဲဆိုရင် left ကိုရွှေ့လိုက်တာ ਨੇ ဘယ်သူတွေပါလဲဆိုရင်ပထမတစ်ကြောင်းဆိုတဲ့ first line လည်းပါတယ်ဒီပထမတစ်ကြောင်းမဟုတ်ဝင်တဲ့ကြံတဲ့စာကြောင်းဒီဆိုတဲ့ hanging လည်းပါတယ်လို့ကြောင်းကျွန်တော်ရွေးချယ်ထားတဲ့စာမှတည်းများအကုန်လုံးသူနေရာသတ်မှတ်ပြီးတယ်ဒါဆိုရင်တော့ရွေးချယ်ထားတဲ့1ကြောင်းပြီးပြီး3ကြောင်းပြီးစာပိုက်တစ်ပိုက်ပြီးပြီးနှစ်ပိုက်ပြီးပြီးရွေးချယ်ထားတဲ့စာအလုံးကိုသူနေရာသတ်မှတ်ပြီးတာဒီ left indents ဒါ okay ကျွန်တော်ဒီထဲပဲနေပြီးဝင်လာမယ်ဒီလောက်ဟုတ်ပြီဒါဆိုရင်ဒီနေရာဆိုရောဒါ right ဆိုတာကဥမာစီစာပဲကျွန်တော်စမ်းကြည့်မယ်နော်စီဒီစာပိုင်းဒီညာဘက်ဆိုရင်ဒီကနေစမှာပေါ့ဆိုရင် right ဆိုတာကဆိုရင်ညာဘက်ကနေနေရာတက်မှတ်ပြီးတယ်ရွေးချယ်ထားတဲ့စာချောင်းစာပိုက်တွေကိုနေရာတက်မှတ်ပြီးတာဥမာဆိုရင်တလမအထိဆိုတော့တလမအထိကျွန်တော်နေရာရွှေ့ဝေလိုက်မယ်ဒါဆိုရင်ကျွန်တော်တို့စာကိုဘယ်လိုပဲရိုက်ကျွန်တော်တို့ဒီနာအထိပဲကျွန်တော်တို့စာရိုက်နိုင်တယ် Okay ဆိုရင် intent နဲ့ပတ်သက်တာကျွန်တော်တော့ပေါ့မယ်လို့ကျွန်တော်ထင်တယ်ဆိုရင်ကျွန်တော်တို့ဒီ indents ကိုကျွန်တော်ဥပမာဆိုဒီ indents ကိုကျွန်တော်မူလအတိုင်းပြန်ထားမရွှေ့ခြင်းနဲ့ဆိုတော့ဆိုရင်ဒီရွှေ့မိမိဖြစ်လုပ်ထားတဲ့စာတွေကိုပြန်ရွေးချယ်ပြီးတော့မှ indents left indent တုံးထားမယ်ဆိုရင် left indent ကိုပဲနေရာဟောင်းမှာပဲပြန်ရွှေ့ပေးပါမူလနေရာမှာပြန်ရွှေ့ပါ Okay နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီ editing group ထဲမှာfind replace ဆိုတာလေးကျွန်တော်ပြောပြချင်တယ်ဆိုရင် find ဆိုတာကကျွန်တော်ရဲ့ဒီ
ADA ဘယ်လိုကမှာဆိုရင် Microsoft Word မှာရှိနည်းနည်းရှာဖွေလို့တဲ့စာတွေကိုရှာဖွေလို့ရတယ်စကားလုံးမျိုးပေါ့နော် Okay ဒီစရင်ကျွန်တော် file လေးနှိပ်ပါမယ် Okay ဒီ backup ချာမှာ navigation ဆိုတဲ့နေရာမှာကျွန်တော်တို့ရှာဖွေလို့တဲ့စကားလုံးတစ်လုံးကိုလက်ထည့်ပေးပါဥပမာအနေဖြင့်ကျွန်တော်ဒီစကားလုံးလို့ဆိုရင် table ဆိုတဲ့စကားလုံးကိုရှာမယ် table T A B L E tableဆိုပြီးတော့မှဒီစာပိုက်ထဲမှာရှိတဲ့ table ကိုစကားလုံးကိုတော့ပေါ်ပြပေးမှာဖြစ်ပါတယ် table ဆိုရင်ဒီမှာဘယ်နှလုံးရှိနေလဲဆိုရင်ကျွန်တော်ကြည့်နေပါတယ် to results ဆိုတဲ့နှလုံးပါ okay နောက်တစ်ခုအနေနဲ့ replace replace ဆိုတာဒီကျွန်တော်ရှာဖွေတဲ့စကားလုံးကိုပြန်အစားထိုးတာလို့ဆိုပါတယ်ဆိုရင် replace ကိုနေမယ်ဆိုအခုကျွန်တော်တို့ဒီစကလုံးစလုံးကိုကျွန်တော်ရှာမယ်ဆက်ကွန်ပျူတာဆိုရဲစကလုံးဆိုကျွန်တော်အရင်ရှာလိုက်ပြီ find next ဒီစကလုံးကိုကျွန်တော်ကွန်ပျူတာဆိုတဲ့နေရာမှာကျွန်တော်ဘာစကလုံးနဲ့အစားထိုးခြင်းလဲဆိုရင် PC လို့ကျွန်တော်အစားထိုးမယ်ဆိုတော့ဆက် PC ဆက်အဲလိုဒီကွန်ပျူတာမှာဒီစာရွေးတဲ့မှာဒီကွန်ပျူတာကဘယ်နှလုံးရှိမှာလဲကွန်ပျူတာဆိုရဲစကလုံးကဆိုရင်ကျွန်တော်တို့10လုံးလောက်ရှိမယ်ဆိုရင်ကျွန်တော်တို့ဒီ replace ကိုနှိပ်လိုက်မယ်ဆိုရင်10ကျိန်တော့နေရာမှာဖြစ်ပါတယ်အကယ်လို့ replace all ဆိုရင်အကုန်လုံး10လုံးတစ်ပြိုင်နက်တည်းကျွန်တော်တို့နေရာဘယ်လိုကအစားထိုးမှာဖြစ်ပါတယ်ဆိုရင်ကျွန်တော်တို့ကျွန်တော်ကတော့ဘယ်လိုကမဆိုရင် replace all နဲ့နေမယ် okay ဆိုရင် all done နဲ့ we made one replacement okayအင်းဒီမှာသူအစားထိုးပါပြီကျဲဆိုရင်နေမှာ PC လို့ကျွန်တော်အစားထိုးပါပြီပြီး close ဟုတ်ပြီဆက်နောက်တစ်ခုအနေနဲ့ကျွန်တော်ဒီ select ဆက်ဒီ select မှာကျွန်တော်တို့မှာ object ဆိုတဲ့ပုံလေးအရာဝတ္ထုတွေမရှိသေးတဲ့ကြောင့်ကျွန်တော်တို့ဒီ object ကိုမှာပြန်လို့မရသေးဘူးဒါပေမဲ့ဒီတစ်ခုရှိတာကကျွန်တော်တို့အပုံလေးစာတွေရောတဲ့အခါမှာဆိုရင်စာတွေတိတန့်ပဲကျွန်တော်တို့ဒီပုံတိတံပဲရွေးချင်နေဆိုရင် select object ဆိုတဲ့ကျွန်တော်တို့ဒီ option တွေရွေးလို့ရတယ်ပြီးတော့ select all ဆိုတော့စာတွေအားလုံးနဲ့ကျွန်တော်တို့ရွေးချလို့ရတယ် selection နဲ့ပတ်သက်တဲ့အရာတွေပေါ့နော် okay ဟုတ်ပြီဒါဆိုရင်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီ insert tab ထဲမှာကျွန်တော်ဒီနေရာမှာ blank page ဆိုတာလေးကျွန်တော်ရှင်းပြမှာဖြစ်ပါတယ်ဆိုရင်ကျွန်တော်အခုလက်ရှိကျွန်တော်ရဲ့စာမျက်နှာဒီ page ဆိုတဲ့စာမျက်နှာဒီ one of one ဆိုတော့တမျက်နှာပဲရှိပါသေးတယ်ဆိုရင်ကျွန်တော်နောက်ထပ်တမျက်နှာလိုချင်တဲ့အကြောင်းကျွန်တော်တို့ဒီ blank page ကိုနှိပ်လို့ရပါတယ်ဆိုတော့ခုရှိတာကကျွန်တော်ရဲ့ဒီ insertion point ဒီဘာမှရှိရမယ်ဆိုရင်အဆုံးမှာကျွန်တော်ရှိရပါမယ်ဟုတ်ပြီဒီတော့ blank page ကိုနေမယ်အဲဒါဆိုရင်တိပိရဲ့တမျက်နှာရပါမယ် okay ဆိုရင်ဒီနေ့ဒီတင်ငန်းစာလေးတွေ့တော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်